တော်တို့နေတဲ့ daily ပြပါမယ်တဲ့နော်ကျွန်တော်တို့နေတဲ့ daily ပြပါမယ်တရားကြီးကရက်စလုံးနဲ့လွာများမှလို့လေတခါမှမချခဲ့ဘူးတဲ့မျက်ရည်တွေတော့လက်ကားပဲဆိုရွှဲအခုသွားရမယ့်လမ်းကချမ်းနဲ့လက္ခဏာပဲငုံနေနေထိုင်ရဖေးပန်းဝင်ခြင်းငါရှိရမထင်တော့ဟေးသူကုန်ထမ်းမျိုးများတချို့ဆိုရင်ကောင်းမောရင်ကုန်နေဘယ်သူတွေကောက်ချစ်ပြီးဆင်းလဲတဲ့တခါမှမမြင်တော့လေဒီလိုနဲ့ပဲရှေ့ဆက်အသက်ရှင်ရတာနဲ့အစင်တော့မပြေလူကိုပေါ်ရန်ကြည့်ပြီးတော့ဆုံးဖြတ်တာပဲလားအခုတလောသုံးရတာထဲမှာငိုမျက်လုံးအပြုံးမျက်နှာနဲ့ငါအိမ်ချင်းတွေအလိုလိုတင်ပေးခဲ့လို့တရဝါတွေကိုမုန်းတက်လာခဲ့တာချထားတဲ့ငါရဲ့ခံငယ်မရဏငယ်လို့ပဲကံတရားကြီးကရက်စလုံးနဲ့ဘာများမှလို့လေတခါမှမချခဲ့ဘူးတဲ့မျက်ရည်တွေတော့လက်ကားပဲဆိုရွှဲအခုသွားရမယ့်လမ်းကချမ်းနဲ့လက္ခဏာပဲငုံ